င်္ဂလာပါရှင်ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။တရားဝင်စီးပွားကုန်သွယ်မှုတွေနဲ့ယာရုချအဖမ်းခံရတဲ့။အရှေ့ပိုင်းတိုင်းတိုင်းမှုဟောင်းဗိုလ်ချုပ်နိုင်စောဦးထောင်ဒဏ်20ချမှတ်ခံရပြီးစစ်စင်ရေးကြရှုံးမှုနဲ့တခြားစစ်အရာရှိကြီးတွေလည်းတေရန်နဲ့ပြည်တယ်တွေအသီးသီးကြပါတယ်။မင်းအောင်လှိုင်ဖွဲ့စည်းမဲ့ပြည်ထောင်စုအတိုင်ပင်ခံကောင်စီကဆရာနာရှင်စနစ်သက်ဆိုးရှည်စေရေးဖြစ်တဲ့အတွက်လက်မခံကြရန်မြန်မာနိုင်ငံရှေ့နေများကောင်စီကကြေညာတိုက်တွန်းလိုက်ပါတယ်။တရုတ်ကိုတံပြန်ဖို့အရေးကြီးတပ်တုကုန်သွယ်ရေးအဖွဲ့ကိုဖွဲ့စည်းမယ်လို့အမေရိကန်ကကြေညာတဲ့သတင်းပါဝင်ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတက်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ရှမ်းပြည်နယ်မှာတရားဝင်ကုန်သွယ်မှုနဲ့စီးပွားရေးအမှုတွေနဲ့ယာရုချအဖမ်းခံထရတဲ့အရှေ့ပိုင်းတိုင်းမှုဟောင်းဗိုလ်ချုပ်နိုင်စောဦးကိုထောင်ဒဏ်20ချမှတ်လိုက်တယ်လို့စစ်ဘက်သတင်းမြေတွေကိုကိုကစီဒီအမ်ဗိုလ်ကြီးစင်ရောကရန်ကုန်ခေတ်သစ်မီဒီယာကိုပြောပြပါရယ်ပြီးခဲ့တဲ့2025ခုနှစ်အောက်တိုဘာလအတွင်းမှာရှမ်းပြည်နယ်မှာတရားဝင်ကုန်သွယ်ရေးနဲ့စီးပွားရေးလုပ်ငန်းတွေမှာလုပ်ကင်ပါဝင်ပတ်သက်မှုနဲ့အရှေ့ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမှုဗိုလ်ချုပ်နိုင်စောဦးကိုရာထူးကနေဖယ်ရှားဖမ်းဆီးခဲ့တာလည်းဖြစ်ပါတယ်။အဲဒီနောက်မှာတော့၄လကျော်အကြာမှာစစ်တပ်ကစစ်ခုံရုံးနဲ့တိုင်းမှုဟောင်းဗိုလ်ချုပ်နိုင်စောဦးကိုထောင်ဒဏ်20ချမှတ်လိုက်တာဖြစ်တယ်လို့လည်းသိရှိရပါတယ်။တိုင်းမှုဟောင်းဗိုလ်မှူးချုပ်နိုင်စောဦးဟာတေဇ25ကျောင်းစင်ဖြစ်ပြီးအရင်ကဘာထူးတက်မြို့ကြီးတက်ခတ်ရေးတင်နန်းကျောင်းရဲ့ကျောင်းအုပ်ကြီးဖြစ်ခဲ့ပြီး2025ခုနှစ်ဩဂတ်လအတွင်းမှာအရှေ့ပိုင်းတိုင်းစစ်ဌာနချုပ်ရဲ့တိုင်းမှုအဖြစ်ရာထူးတိုးမြင့်ခံရသူလည်းဖြစ်ပါတယ်။အရှေ့ပိုင်းတိုင်းမှုအဖြစ်ပြီး3လနီးပါးအကြာမှာတော့တရားဝင်ကုန်သွယ်မှုနဲ့တရားဝင်စီးပွားရေးလုပ်ငန်းတွေမှာပါဝင်ပတ်သက်မှုနဲ့ယာရုကနေဖယ်ရှားဖမ်းဆီးခံရတာလည်းဖြစ်ပါတယ်။ဒါအပြင်စစ်စင်ရေးကြရှုံးမှုတွေနဲ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်ကဗျူဟာမှုဗိုလ်မှူးကြီးကိုလည်းစစ်တပ်ကတေတံကျိုးမိန်ပေးခဲ့သလိုတောင်ကုတ်အခြေစိုက်အမှတ်9စစ်စင်ရေးကုကဲမှုဌာနချုပ်ကတပ်မမှု DSA 43ကိုလည်းထောင်ဒဏ်10နှစ်ချမှတ်ခဲ့ပါတယ်။ခန္ဒီအခြေစိုက်စစ်ဗျူဟာမှု DSA 42ကိုတော့ထောင်ဒဏ်9နှစ်တပ်မ33နီးဗျူဟာမှု DSA 45ကိုတော့ထောင်ဒဏ်14နှစ်အသီးသီးချမှတ်လိုက်တယ်လို့လည်းသိရှိရပါတယ်။လာမယ့်မတ်လနဲ့ဧပြီလအတွင်းမှာလွှတ်တော်ခေါ်ယူပြီးအစိုးရတစ်ကိုဖွဲ့စည်းရန်အတွက်လည်းမင်းအောင်လှိုင်ကပြင်ဆင်နေတာကြောင့်အဲ့ဒီကာလမတိုင်မီမှာစစ်တပ်အတွင်းမှာယာထူးနေရအပြောင်းရွှေ့တွေထပ်မံလှုံ့မှာဖြစ်တယ်လို့လည်းတပ်သတင်းမြစ်တွေကပြောပါရရှင်ဆက်လက်ပြီးတော့အကြမ်းဖက်မင်းအောင်လှိုင်ကဖွဲ့စည်းမဲ့ပြည်ထောင်စုအတိုင်ပင်ခံကောင်စီမှာဆရာနာရှင်စနစ်သက်ဆိုးရှည်စေအစီအမံဖြစ်တဲ့အတွက်တိုင်းရင်းသားပြည်သူတရက်လုံးကလက်မခံကြဖို့လိုအပ်တယ်လို့မြန်မာနိုင်ငံရှေ့နေများကောင်စီကတိုက်တွန်းလိုက်ပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ3ရက်နေ့ကအကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လှိုင်ဦးဆောင်တဲ့အမျိုးသားကာကွယ်ရေးနှင့်လုံခြုံရေးကောင်စီကပြည်ထောင်စုအတိုင်ပင်ခံကောင်စီဥပဒေကိုထုတ်ပြန်လိုက်ပြီးထုတ်ပြန်ချက်ထဲမှာအမျိုးသားကာကွယ်ရေးနှင့်လုံခြုံရေးကောင်စီကနိုင်ငံတော်သမ္မတကိုပြည်ထောင်စုအတိုင်ပင်ခံကောင်စီဖွဲ့စည်းဖို့ခိုင်းစေထားတယ်လို့လည်းရေးသားဖော်ပြထားပါတယ်။အရင်တုန်းကတော့2008ဖွဲ့စည်းပုံအခြေခံဥပဒေအရဒေါ်အောင်ဆန်းစုကြည်ကိုနိုင်ငံတော်တိုင်ပင်ခံဆိုပြီးထည့်ပြီးတော့တောင်းပေးတဲ့အခါမှာနိုင်ငံတော်တိုင်ပင်ခံကသမ္မတထက်တောင်မြင့်နေတဲ့ဆိုတဲ့ပုံစံမျိုးနဲ့သူတို့ကယူဆကောင်းယူဆနေကြတာဖြစ်တယ်လို့လည်းမြန်မာနိုင်ငံရှေ့နေများကောင်စီကပြောပါတယ်။အဲ့ဒီစဉ်းစားချက်ကိုအခြေခံပြီးအခုလဲပဲမင်းအောင်လှိုင်ကပြည်ထောင်စုအတိုင်ပင်ခံကောင်စီဆိုတာကိုစဉ်းစားလာတဲ့သဘောလို့မြင်ရတယ်လို့လည်းဆိုပါတယ်။စစ်မှန်တဲ့ Federal Democracy လို့လူထုတရက်လုံးကတောင်းဆိုနေတဲ့အချိန်မှာအဲ့ဒီတောင်းဆိုချက်ကိုမျက်ကွယ်ပြုပြီးတော့ပြည်ထောင်စုအတိုင်ပင်ခံကောင်စီဆိုတာကိုရအောင်ဖွဲ့စည်းပြီးစစ်တပ်ကအမြဲတမ်းအပေါ်ကနေနေဖို့စီစဉ်နေတာဖြစ်တာကြောင့်ပြီးခဲ့တဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုလက်မခံခဲ့တာကလည်းအဲ့ဒါကြောင့်ဖြစ်တယ်လို့မြန်မာနိုင်ငံရှေ့နေများကောင်စီအထွေထွေတွဲရေးမှူးဦးမြင့်သိန်းအောင်ကပြောပါတယ်။ဒါအပြင်ပြည်ထောင်စုအတိုင်ပင်ခံကောင်စီမှာပြည်ထောင်စုရဲ့လုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးဆိုင်ရာကိစ္စရပ်တွေနိုင်ငံတကာဆက်ဆံရေးဆိုင်ရာကိစ္စရပ်တွေငြိမ်းချမ်းရေးဆိုင်ရာကိစ္စရပ်တွေဥပဒေပြဋ္ဌာန်းရေးဆိုင်ရာကိစ္စရပ်တွေကိုအကြံပေးခြင်းညှိနှိုင်းဆောင်ရွက်ခြင်းတာဝန်တွေကိုအနှင်းထားတယ်လို့လည်းမင်းအောင်လှိုင်ရဲ့အမိန့်ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။အဲဒီလိုညှိနှိုင်းဆောင်ရွက်ခြင်းဆိုတဲ့စကားရပ်ဟာ
မြန်မာနိုင်ငံရဲ့ဥပဒေပြုရေးအုပ်ချုပ်ရေးတရားစီရင်ရေးတို့မှာအတိုင်းအဆမရှိဝင်ရောက်ဆွတ်ဖက်ခြင်းကိုခွင့်ပြုထားတယ်လို့မှတ်ယူရမှာဖြစ်တဲ့အတွက်အဲ့ဒီဥပဒေသားဟာမြန်မာနိုင်ငံသားအလုံးရဲ့အချုပ်အခြာအာဏာကိုစစ်တပ်အပါအဝင်တဦးတယောက်တသိန်းတစ်ဖွဲ့စီကိုအပြည့်ပိုင်အနှင်းလိုက်တဲ့ရာသက်ပံစစ်အာဏာရှင်စနစ်ကြီးစိုးရေးကိုဥတီတဲ့လုပ်ရဖြစ်တယ်လို့လည်းမြန်မာနိုင်ငံရှစ်နှစ်များကောင်စီကသုံးသပ်ထားပါတယ်မြန်မာနိုင်ငံရဲ့အနာဂတ်ကာလရွေးကောက်ပွဲတွေကနေပေါ်ပေါက်လာမယ်လွှတ်တော်တွေအစိုးရတွေတရားစီရင်အဖွဲ့အစည်းတွေအားလုံးကိုပြည်ထောင်စုအတိုင်ပင်ခံကောင်စီကဝင်ရောက်ဆက်ဖက်ခွင့်လွှမ်းမိုးချုပ်ကင်ခွင့်ထိန်းချုပ်ခွင့်ရယူလိုက်ခြင်းဖြစ်ပြီးမြန်မာနိုင်ငံမှာမှီတင်းနေထိုင်ကြတဲ့တိုင်းရင်းသားအားလုံးရဲ့အချုပ်အခြာအာဏာမှာစစ်အုပ်ချုပ်ရေးစနစ်ရဲ့စီမင်းခံအဆင့်ကိုရောက်ရှိသွားတယ်လို့လည်းမြန်မာနိုင်ငံရှေ့နေများကောင်စီကထောက်ပြထားပါတယ်။အဲဒါကြောင့်ဘယ်တော့မှ Federal Democracy ရှင်သန်ကြီးထွားတော့မှာမဟုတ်ပဲနောင်ခေတ်အဆက်ဆက်အာဏာရှင်စနစ်သက်ဆိုးရှည်စေမယ်အစီအမံလောက်ရတာဖြစ်တယ်လို့မြန်မာနိုင်ငံရှေ့နေများကောင်စီကထုတ်ပြန်ထားပါတယ်ရှင်။ရှမ်းပြည်နယ်သတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။ရှမ်းပြည်နယ်ရွာငယ်မြို့အဝင်စစ်တပ်ဂိတ်ကိုဝင်ရောက်တိုက်ခတ်ခဲ့ရမှာစစ်သား3သေသွားတယ်လို့တော်လန်းစီသတင်းတွေကရန်ကုန်ခေတ်သစ်ကိုပြောပါတယ်။ဖေဖော်ဝါရီလ1ရက်နေ့မှာရွာငယ်မြို့အဝင်အကြမ်းဖက်စစ်တပ်စစ်ဆေးရေးဂိတ်ကိုတော်လန်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခတ်ခဲ့ရမှာစစ်သား3ပွဲချင်းပြီးသေဆုံးကထိခိုက်ဒဏ်ရာရရှိသူများပြားလို့လည်းသိရှိရပါတယ်။အဲလိုတိုက်ပွဲဖြစ်ပွားပြီးရဲ့နောက်မှာစစ်သားအလောင်းတွေနဲ့ဒဏ်ရာရသူတွေကိုစစ်တပ်ကရွာငံမြို့ပေါ်ကဆေးရုံကိုတည်ဆောင်သွားတယ်လို့လည်းသိရပါတယ်။အဲဒီတိုက်ခိုက်မှုဖြစ်စဉ်နဲ့ပတ်သက်ပြီးရွာငံမြို့နယ်အခြေစိုက်တော်လန်းတပ်ဖွဲ့တွေကထုတ်ပြန်ထားခြင်းမရှိသေးပါဘူး။အလားတူစကိုင်းတိုင်းရေဦးမြို့ပေါ်ကအကြမ်းဖက်စစ်တပ်တပ်ဆွဲထားတဲ့တိုင်းရင်ဆေးရုံနဲ့ကြာဖူးအဝိုင်းဂိတ်တို့ကိုလည်း drone နဲ့ဘုံကျဲတိုက်ခိုက်ရမှာစစ်တပ်ဘက်ကထိခိုက်မှုရှိခဲ့တယ်လို့ရေဦး Freedom Comrade YFC ကတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါရယ်ဖေဖော်ဝါရီလ1ရက်နေ့နေ့လယ်12:45မိနစ်လောက်မှာရေဦးမြို့ပေါ်ကအကြမ်းဖက်စစ်တပ်တပ်ဆွဲထားတဲ့တိုင်းရင်းစေယုံကို drone နဲ့3ကြိမ်ဘုံကျဲတိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။အဲဒီနေ့ည9:00နာရီလောက်မှာလည်းရေဦးမြို့ပေါ်ကအကြမ်းဖက်စစ်တပ်ရဲ့ကြာဖူးအဝိုင်းစစ်စေးဂိတ်ကို drone ဘုံနဲ့3ကြိမ်ထပ်မံတိုက်ခိုက်ခဲ့ရမှာစစ်တပ်ဘက်ကထိခိုက်သေဆုံးမှုရှိပေမဲ့လည်းအရေးအတွက်ကိုတော့အတည်ပြုနိုင်ခြင်းမရှိသေးဘူးလို့လည်းသိရှိရပါတယ်။ဒီတိုက်ခိုက်မှုကိုပြည်သူ့ကာကွယ်ရေးအဖွဲ့ရေဦးမြို့နယ်ပြည်သူ့ကာကွယ်ရေး drone အဖွဲ့ရွှေဘိုခရိုင်တို့ပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်ပြီးတော်လန်းတပ်ဖွဲ့ဝင်တွေဘက်ကအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့လို့လည်းသိရပါတယ်ရှင်။မကွေးတိုင်းသတင်းတပုတ်ကိုကြည့်အောင်ပါ။မကွေးတိုင်းအထက်မင်းလာမြို့နယ်မှာရဲစခန်းနဲ့စစ်ရင်တန်းတွေကိုတိုက်ခိုက်ရမှာအကြမ်းဖက်စစ်တပ်ဘက်ကအယောက်20ထိခိုက်သေဆုံးခဲ့တယ်လို့ဗမာပြည်ကာကွယ်ရေးတပ် USBA ကတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်ကိုပြောပါရယ်ဇန်နဝါရီလ29ရက်နေ့ည9:00နာရီလောက်မှာအထက်မင်းလာမြို့နယ်ရင်နံမရဲစခန်းကိုတော်လန်းတပ်ဖွဲ့ဝင်တွေကလက်လက်ကြီးတွေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ရမှာစစ်သားတွေထိခိုက်ဒဏ်ရာရရှိမှုများပြားတာကြောင့်ညာရင်းချင်းစေယုံကိုပို့ဆောင်ခဲ့ရပြီးအရေးအတွက်ကိုတော့အတီးပြုတ်နိုင်ခြင်းမရှိသေးဘူးလို့လည်းသိရပါတယ်။ဖေဖော်ဝါရီလ3ရက်နေ့ညနေ3:00နာရီလောက်ကလည်းတရက်မင်းလာလမ်းပိုင်းကအထက်မင်းလာမြို့နယ်ဇီတော်ကျေးရွာနဲ့မင်းကန်ကျေးရွာကြားဘွဲ့ကျေးရွာလမ်းပေါက်မှာရနာထားတဲ့အကြမ်းဖက်စစ်သား90ခန့်လိုက်ပါလာတဲ့ကား3စီးကိုတော်လန်းတပ်ဖွဲ့ဝင်တွေကအနိကချင်းကပ်တိုက်ခိုက်ခဲ့ရမှာစစ်သား9ဦးဟာသေသွားပြီးထိခိုက်ဒဏ်ရာရှိသူများပြားကြောင်းလည်းသိရပါတယ်။အဲ့ဒီစစ်ကား3စီးပါရင်နှန်းကိုပဲဖေဖော်ဝါရီလ4ရက်နေ့မနေ့9:15မိနစ်လောက်မှာတဟတ်ပင်ရင်နံမြေအတွင်းဇီတော်ကျေးရွာဘက်ကနေထွက်လာစဉ်မှာတော်လန်းတပ်ဖွဲ့တွေကထပ်မံစောင့်ကြိုတိုက်ခိုက်ခဲ့ရမှာစစ်သား15ဦးတက်မနေ့ဟာထိခိုက်သေဆုံးခဲ့လို့လည်းသိရှိရပါတယ်။အဲတိုက်ခိုက်မှုအတွင်းမှာကားတစ်စီးမှာထိုးရသွားပြီးလက်နဲ့ကောက်ယူနိုင်ဖို့စ조사ခဲ့ပေမဲ့လည်းနောက်မှကြံရစ်ခဲ့တဲ့ကားတွေကပြစ်ကူပေးခဲ့တာကြောင့်တော်လန်းတပ်ဖွဲ့ဝင်တွေဘက်ကပြန်လည်ဆုတ်ခွာရတယ်လို့လည်းသိရှိရပါတယ်။အဲတိုက်ခိုက်မှုအတွင်းမှာသေဆုံးသွားတဲ့စစ်သားမသားအလောင်းတွေနဲ့ဒဏ်ရာရရှိသူတွေကိုစစ်တပ်ကပြန်လည်ကောက်ယူသွားပြီးတိုက်ပွဲဖြစ်ပွားရာအနီးလမ်းဘေးဝဲရာခြုံနယ်ပိတ်ပေါင်းတွေကိုလည်းစစ်သားတွေကမီးရှို့ရှင်းလင်းသွားတယ်လို့လည်းသိရပါတယ်။လက်ရှိအချိန်မှာအဲ့ဒီစစ်ကြောင်းဟာကားတွေကိုထားခဲ့ပြီး drone နဲ့ကင်းထောက်ကအထက်မင်းလာမြို့ဘက်ကိုခြေလင်းစစ်ကြောင်းထိုးနေရလို့လည်းသိရပါတယ်။ဒီတိုက်ခိုက်မှုကိုဗမာပြည်ကာကွယ်ရေးတပ် USPA တပ်ဖွဲ့ဝင်တွေကပြုလုပ်ခဲ့တာဖြစ်ပြီး
ပျောက်ကြားစစ်စင်ရေးလှုပ်ဆောင်ခဲ့တာကြောင့်တော်လှန်ရေးရဲဘော်တွေဘက်ကအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့လို့လည်းသိရပါတယ်ရှင်။စကိုင်းသတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။စကိုင်းတိုင်းမုံရွာမြို့ပေါ်မှာစစ်တပ်ကအင်စီကာတစည်းကိုလိုက်လံပစ်ခတ်ဖမ်းဆီးမှုကြောင့်ဘေးရွက်ဆိုင်ကယ်ကယ်ရီသမားတအုပ်နဲ့ကားသမားတအုပ်ဟာတိစုံသွားရပြီးလမ်းသွားလမ်းလာပြည်သူ၄ဦးရဒဏ်ရာရှိခဲ့တယ်လို့မုံရွာမြို့ကတော်လိုင်းကင်းထောက်အချို့ကရန်ကုန်ခေတ်သစ်ကိုပြောပါရယ်ပြီးခဲ့တဲ့ဖေဖော်ဝါရီလ3ရက်နေ့မနက်9:48မိနစ်အချိန်မှာမုံရွာမြို့တာစီလမ်းပေါ်မှာသွားနေတဲ့အိမ်စီးကားတစ်စီးကိုအကြမ်းဖက်စစ်အုပ်စုကတာစီလမ်းပညာရေးတက္ကသိုလ်အနီးကနေတာစီလမ်းမိပွိုင်အထိလိုက်လံပစ်ခတ်ဖမ်းဆီးခဲ့ရမှာကားမှာလမ်းဘေးမှာရပ်ထားတဲ့ဘေးတွဲဆိုင်ကယ်ကယ်ရီသမားတို့ကိုတိုက်မိပြီးအဲ့ဒီဘေးတွဲဆိုင်ကယ်ကယ်ရီသမားမှာတိတ်ဆုံးသွားလို့လည်းသိရပါတယ်။စစ်တပ်ကကားကိုဖမ်းဆီးရရှိပြီးကားသမားကိုဆွဲထုတ်ကဦးကောင်းကိုတနက်နဲ့ပစ်ခတ်တပ်ဖြတ်ခဲ့တယ်လို့လည်းမုံရွာမြို့ကတော်လိုင်းကင်းထောက်တအုပ်ကရန်ကုန်ခေတ်သစ်ကိုပြောပါတယ်။အကြမ်းဖက်စစ်တပ်ကလိုက်လံပစ်ခတ်တဲ့ကားမှာတိုတာမတူအမျိုးအစားဖြစ်ပြီးစစ်တပ်လိုက်လံပစ်ခတ်မှုကြောင့် TTC အမှိုက်ပုံအနီးလမ်းသွားနေသူတားဖ3ဦးနဲ့တခြားပြည်သူတို့စုစုပေါင်း4ဦးဟာထိခိုက်ဒဏ်ရာရှိခဲ့လို့လည်းသိရပါတယ်။စစ်တပ် lobby Telegram Channel တွေမှာတော့မုံရွာမြို့တာစီလမ်းပညာရေးတက္ကသိုလ်အနီးမှာ PDF အဖွဲ့တွေစီးနင်းလာတဲ့မတ်တူးအင်စီကာအဖြူရောင်ကိုမုံရွာမြို့ပေါ်မှာလုံခြုံရေးဆောင်ရွက်နေတဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကတွေ့ရှိပြီးလိုက်လံပစ်ခတ်ခဲ့ရာကနေ PDF အမျိုးသား2ဦးနဲ့ PDF အမျိုးသမီး2ဦးတို့တိတ်ဆုံးသွားတယ်လို့လည်းလိမ်လည်ဖော်ပြထားပါရရှင်။ဒီတစ်ခါမှာတော့မန္တလေးတိုင်းမြင်းခြံမြို့နယ်ပြည်တော်သာရွာနဲ့တစောင်းရွာကိုအကြမ်းဖက်စစ်တပ်ကရွာလုံးကျွတ်နီးပါးမီးရှို့ဖျက်ဆီးနေတာကြောင့်ထောင်နဲ့ချီတဲ့ပြည်သူတွေဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသပြည်သူတွေကရန်ကုန်ခေတ်သစ်မီဒီယာကိုပြောပြပါရယ်။မနေ့ကဖေဖော်ဝါရီလ4ရက်နေ့မနေ့အစောပိုင်းအချိန်မှာမြင်းခြံမြို့နယ်အေးရွာကျေးရွာကနေထွက်လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကပြည်တော်သာရွာကိုဝင်ရောက်စီးနင်းပြီးနေအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီစစ်ကြောင်းကအခုအချိန်မှာတစောင်းရွာကိုရောက်ရှိနေပြီးနေအိမ်တွေကိုဆက်လက်မီးရှို့ဖျက်ဆီးနေရလို့လည်းသိရပါတယ်။လက်ရှိအချိန်မှာအကြမ်းဖက်စစ်တပ်စစ်ကြောင်းကြောင့်ပြည်တော်သာရွာနဲ့တစောင်းရွာကပြည်သူတွေအပါအဝင်အနီးအနားကျေးရွာတွေကထောင်နဲ့ချီတဲ့ပြည်သူတွေဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရပြီးရွာထဲမှာဖမ်းဆီးခံရသူရှိမရှိကိုအတည်ပြုနိုင်ခြင်းမရှိသေးဘူးလို့လည်းသိရပါတယ်။ဒါအပြင်ဇန်နဝါရီလပိုင်းကလည်းမြင်းခြံမြို့နယ်အတွင်းစစ်ကြောင်းထိုးခဲ့တဲ့အကြမ်းဖက်စစ်တပ်ကနတ်ညွန်းရွာနဲ့ပတ်တာရွာကိုလည်းမီးရှို့ဖျက်ဆီးပြီးနေအိမ်အများအပြားဟာမီးလောင်ပြကျခဲ့ရပြီးမြင်းခြံမြို့ပေါ်ကိုလည်းပြန်လည်ဆုတ်ခွာသွားကအိမ်နောက်မှာတော့အခုထပ်မံစစ်ကြောင်းထိုးလာတာဖြစ်တယ်လို့လည်းသိရှိရပါတယ်ရှင်။ဆက်လက်ပြီးတော့စကိုင်းတိုင်းချောင်းမြို့နယ်ရှမ်းထူးရွာကိုအကြမ်းဖက်စစ်တပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ရမှာညီအမ2ဦးဟာပွဲချင်းပြီးတိတ်ဆုံးသွားသလိုအမျိုးသား2ဦးလည်းအပြင်းထန်ဒဏ်ရာရှိခဲ့လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်သစ်ကိုပြောပါရယ်ဖေဖော်ဝါရီလ3ရက်နေ့ည10:30မိနစ်30လောက်မှာချောင်းဦးမြို့အထွေထွေအုပ်ချုပ်ရေးမှူးရုံးမှာအထိုင်ချတပ်ဆွဲထားတဲ့စစ်တပ်ကရှမ်းထူးကျေးရွာကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ရမှာရှမ်းထူးကျေးရွာစာတင်ကျောင်းအနီးနေအိမ်တစ်လုံးပေါ်ကိုကြောက်ရောက်ပောက်ကွဲသွားခဲ့ပြီးအသက်55နှစ်အရွယ်ရှိတဲ့ဒေါ်သိန်းမြနဲ့အသက်50အရွယ်ရှိတဲ့ဒေါ်ထွေးထွေးတို့ညီအမ2ဦးစလုံးဟာပွဲချင်းပြီးတည်ဆုံခဲ့ကအမျိုးသား2ဦးလည်းအပြင်းထန်ဒဏ်ရာရှိခဲ့တာလည်းဖြစ်ပါတယ်စစ်တပ်ကလက်နက်ကြီးပစ်ခတ်ခဲ့တဲ့ရှမ်းထူးကျွော်ဟာချောင်းဦးမြို့အနီးမှာတည်ရှိပြီးအင်ဂျီ100ကျော်ရှိတဲ့ကျေးရွာ100ဖြစ်ပြီးအကြမ်းဖက်စစ်တပ်ကချောင်းမြို့အနီးပတ်ဝန်းကျင်ကကျေးရွာတွေကိုလက်လက်ကြီးတွေနဲ့မကြာခဏပစ်ခတ်မှုတွေကြောင့်ပြည်သူတွေထိခိုက်သေဆုံးမှုရှိခဲ့လို့လည်းသိရပါတယ်။အလားတူဖားကန့်မြို့မှာလည်းစစ်တပ်ကလေကြောင်းတိုက်ခိုက်မှုတွေနဲ့လက်လက်ကြီးပစ်ခတ်မှုတွေကိုတောက်လျှောက်လှုပ်ဆောင်နေရလို့ဖားကန့်မြို့ကန်ပြည်သူတွေကပြောပြပါတယ်။ဖေဖော်ဝါရီလ4ရက်နေ့မနက်8:30မိနစ်30လောက်မှာဖားကန့်မြို့နယ်မရှိကထောင်ရက်ကွယ်နောက်ကျော်ထုံးဘူကျေးရွာရွှေကောင်းကောင်းစုတောင်းကုန်းမှာကျန်းဖက်စစ်တပ်နဲ့ KIA ဦးဆောင်တဲ့တော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေကြားမှာတိုက်ပွဲပြင်းထန်ခဲ့ပြီးတဲ့နောက်မှာစစ်တပ်ဟာဘုံတွေလေကြောင်းကနေကျဲချခဲ့တာလည်းဖြစ်ပါတယ်။ဒါအပြင်မနက်7:40မိနစ်လောက်မှာလည်းဖားကန့်မြို့နယ်ကင်း KTV ကိုလည်းစစ်တပ်ကလေနဲ့ဘုံကျဲချခဲ့သလိုတိုက်ပွဲဖြစ်ပွားနေတဲ့မရှိကထောင်ရက်ကွက်နောက်ကျော်ထုံးဘူကျေးရွာစုတောင်းကိုအချမ်းအနီးတစ်ဝိုက်ကိုလည်း
လေကြောင်းကနေတဆင့်ဘုံ10လုံးတဲ့မနှဲကိုဘုံကျဲချသွားတယ်လို့လည်းသိရပါတယ်ရှင်နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးကြပါမယ်ဂျပန်နိုင်ငံမြောက်ဘက်ပိုင်းဒေသတွေမှာနှစ်ပတ်ကြာအောင်အပြင်းထန်ကျခဲ့တဲ့နှင်းတွေကြောင့်လမ်းပန်းဆက်သွယ်ရေးတွေပြတ်တောက်အိမ်တွေပြိုကျပြီးလူပေါင်း35ဦးထိသေဆုံးခဲ့ရတယ်လို့သိရပါတယ်ဗုဒ္ဓဟူးနေ့ဖေဖော်ဝါရီလ4ရက်နေ့မှာတော့အပူချိန်ဟာရုတ်တရက်ပြန်တက်လာတာကြောင့်အင်ခေါင်မိုးပေါ်ကနှင်းခဲတွေဟာပြုတ်ကျတာနဲ့တောင်ဆောင်တွေမှာနှင်းခဲတွေပျော့ကျတာတွေဖြစ်လာမှာကိုအာဏာပိုင်တွေကအထူးသတိပေးနေပါတယ်ဇန်နဝါရီလနှောင်းပိုင်းကနေစပြီးရွာခဲ့တဲ့နှင်းတွေဟာအာအိုမိုရီလိုမြို့တွေမှာ2မီတာ6ပေကျော်အထိမြင့်တက်လာခဲ့တာလည်းဖြစ်ပါတယ်။အဲဒါကြောင့်ဒေသခံတွေအပြင်ထွက်ဖို့တောင်ခက်ခဲခဲ့ရသလိုကျောင်းတွေနဲ့လုပ်ငန်းတွေကိုလည်းပိတ်ထားခဲ့ရပါတယ်။မိသက်နဲ့ဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲမှုဌာနရဲ့ထုတ်ပြန်ချက်အရဇန်နဝါရီလ20ကနေဒီနေ့အထိနှင်းဘေးကြောင့်လူ35ဦးဟာသေဆုံးခဲ့ရပြီး393ဦးဟာထိခိုက်ဒဏ်ရာရှိခဲ့တယ်လို့လည်းသိရပါတယ်။သေဆုံးရတဲ့အကြောင်းရင်းတွေကတော့အင်ခေါင်မိုးပေါ်ကနှင်းတွေကိုတက်ရှင်းရင်းပြုတ်ကြတာဒါမှမဟုတ်အင်ခေါင်မိုးပေါ်ကနှင်းတို့ကြီးကလူပေါ်ကိုပြိကျတာကြောင့်လည်းဖြစ်ပါတယ်။နီဂါတာဒေသမှာဆိုရင်လည်းနှင်းတံကြောင့်အိမ်ပြိုကျပြီးအိမ်ထဲမှာလူသေဆုံးတာမျိုးတွေလည်းရှိခဲ့ပါတယ်။အစိုးရရဲ့ဆောင်ရွက်ချက်နဲ့ရာသီဥတုခန့်မှန်းချက်အရအစိုးရဟာနှင်းတို့ကြီးတွေကိုဖယ်ရှားနိုင်ဖို့အတွက်စစ်တပ်ကိုပါဆေလွတ်ပြီးကူညီပေးနေရတာလည်းဖြစ်ပါတယ်။ဗုဒ္ဓဟူးနေ့မှာအပူချိန်က8ဒီဂရီစင်တီဂရိတ်လောက်ထိတက်လာတဲ့အတွက်နှင်းတွေအရေးပျော့ကျပြီးလေးလာတဲ့အတွက်အင်ခေါင်မိုးပေါ်ကနေပြုတ်ကျနိုင်ခြေပိုများလာတာပါအဲဒါကြောင့်ဝန်ကြီးအဖွဲ့ဒုတိယအတွင်းဝန်ကပြည်သူတွေအနေနဲ့အထူးဂရုစိုက်ကြဖို့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်မိုးလေဝသပညာရှင်တွေကတော့လာမယ့်သတင်းပတ်ကုံပိုင်းမှာအေးဓာတ်ကတကြော့ပြန်ဝင်လာအောင်မှာဖြစ်တဲ့အတွက်မြောက်ဘက်ပိုင်းမြို့တွေမှာနှင်းတွေထပ်ပြီးထူထူထဲထဲရွာအောင်မယ်လို့လည်းခန့်မှန်းထားပါတယ်ရှင်ဆက်လက်ပြီးတော့နိုင်ဂျီးရီးယားနိုင်ငံအလဲပိုင်းကွာယာပြည်နယ်အတွင်းကဝိုရိုကျေးရွာမှာလက်နက်ကန်တွေဝင်ရောက်တိုက်ခိုက်ခဲ့ပြီးလူအများပြားဟာသေဆုံးခဲ့ရကနေအိမ်နဲ့ဆိုင်ကန်းတွေမိရှို့ဖျက်ဆီးခံခဲ့ရကြောင်းဒေသအာဏာပိုင်တွေကပြောကြားပါတယ်။ဒီတိုက်ခိုက်မှုဟာနီဂါပြည်နယ်နဲ့နယ်စပ်ထိစပ်နေတဲ့ဒေသမှာဒီနှစ်အတွင်းမှာဖြစ်ပွားခဲ့တဲ့အသေးအပြောက်အများဆုံးတိုက်ခိုက်မှုဖြစ်တယ်လို့လည်းသိရပါတယ်။ကျက်ချီနီအဖွဲ့အရာရှိတဦးက AFP သတင်းဌာနကိုပြောကြားခဲ့ရမှာတော့လက်ရှိအချိန်ထိသေဆုံးသူဦးရေဟာ162ယောက်ထိတိုးလာခဲ့ပြီးနောက်ထပ်အလောင်းတွေကိုဆက်လက်ရှာဖွေနေစေလို့လည်းပြောကြားလိုက်ပါတယ်။ဒါပေမဲ့ဒေသဆိုင်ရာလွှတ်တော်အမတ်တဦးကရိုက်တာကိုပြောကြားရမှာတော့အနည်းဆုံး190လောက်သေဆုံးနိုင်တယ်လို့လည်းခန့်မှန်းထားပါတယ်။ကွာယာပြည်နယ်ရဲတပ်ဖွဲ့ကဒီတိုက်ခတ်မှုဖြစ်ပွားခဲ့ကြောင်းအတည်ပြုပေမဲ့လည်းသေဆုံးသူအရေအတွက်ကိုတော့မဖော်ပြခဲ့ပါဘူး။ပြည်နယ်အစိုးရဘက်ကတော့ဒီတိုက်ခိုက်မှုကိုအကြမ်းဖက်အဖွဲ့တွေရဲ့လုပ်ရက်လို့အပြစ်တင်ထားပါတယ်။ဒေသခံလွှတ်တော်အမတ်တဦးကတော့အင်္ဂါနေ့ညနေ6နာရီလောက်မှာလက်နက်ကင်တွေဟာဝင်လာတာဖြစ်ပြီးဆိုင်တွေကျေးရွာအကြီးအကဲရဲ့အိမ်တော်တွေကိုပါမီးရှို့ဖျက်ဆီးခဲ့လို့လည်းဆိုထားပါတယ်။ကျေးရွာအကြီးအကဲရဲ့အခြေအနေကိုလည်းမသိရသေးဘူးလို့လည်းဆိုလိုက်ပါတယ်။တိုက်ခိုက်မှုအတွင်းမှာဒေသခံအများစုဟာတစ်တောဘက်ကိုထွက်ပြေးခဲ့ရပြီးလူတချို့ကတော့တနက်ဒဏ်ရာတွေနဲ့လွတ်မြောက်သွားကြတယ်လို့လည်းသိရပါတယ်။လက်ရှိအချိန်ထိပျောက်ဆုံးနေသူတွေလည်းရှိနေစေလည်းဖြစ်ပါတယ်။ကွာယာပြည်နယ်အုပ်ချုပ်ရေးမှူးကတော့ဒီတိုက်ခိုက်မှုကိုအကြမ်းဖက်အဖွဲ့တွေကစစ်ရေးဖိအားကြောင့်စိတ်ပြက်လာပြီးလှုပ်တဲ့အားနည်းတဲ့လှုပ်ရက်လို့ပြစ်တင်ရှုံချလိုက်ပါတယ်။နိုင်ဂျီးရီးယားနိုင်ငံမှာမကြာသေးခင်နှစ်တွေတွင်လက်နက်ကင်အဖွဲ့တွေကကျေးရွာတွေကိုဝင်ရောက်တိုက်ခိုက်ခြင်းလူဖမ်းဆီးခြင်းတရိတ်ဆန်တွေကိုလူရဲချင်းစတဲ့လုပ်ရက်တွေပုံမများပြားလာနေရလည်းဖြစ်ပါတယ်။စစ်တပ်ဘက်ကတော့ကွာယာပြည်နယ်အတွင်းအကြမ်းဖက်အဖွဲ့တွေကိုစန့်ကျင်တဲ့စစ်စင်ရေးတွေကိုဇက်တိုက်လှုပ်ဆောင်နေပြီးမကြသေးခင်ကအကြမ်းဖက်သမား150ရောက်ခန့်ကိုဖျက်ဆီးနိုင်ခဲ့တယ်လို့လည်းသတင်းထုတ်ပြန်ထားပါတယ်။လုံခြုံရေးအခြေအနေဆိုးရွားလာတဲ့အတွက်ကွာယာပြည်နယ်အာဏာပိုင်တွေကတချို့ဒေသတွေမှာညမထွက်ရအမိန့်ကိုထုတ်ပြန်ခဲ့ပြီးကျောင်းတွေကိုယာယီပိတ်ထားရတာလည်းဖြစ်ပါတယ်။လက်ရှိအချိန်မှာတော့နိုင်ဂျီးရီးယားရဲ့လုံခြုံရေးအခြေအနေဟာနိုင်ငံတကာအနေနဲ့လည်းအထူးစောင့်ကြည့်ခံရပြီးအကြမ်းဖက်မှုတွေကြောင့်ခရစ်ယာန်မွတ်စလင်မခွဲခြားပဲပြည်သူတွေဇက်တိုင်အသက်ဆုံးရှုံးနေရတဲ့အခြေအနေဖြစ်တယ်လို့လည်းလေ့လာသုံးသပ်သူတွေကဆိုထားပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့အမေရိကန်ပြည်ထောင်စုကတရုတ်နိုင်ငံရဲ့အကြီးဆုံးတပ်ထုတွေပေါ်ထိန်းချုပ်မှုကိုလျှော့ချရန်အတွက်
မဟာမိတ်နိုင်ငံတွေနဲ့ပူးပေါင်းပြီးအထူးကုန်သွယ်ရေးအဖွဲ့တစ်ခုကိုဖွဲ့စည်းသွားမယ်လို့လည်းကြေညာလိုက်ပါတယ်။အမေရိကန်ဒုတိယသမ္မတကဖေဖော်ဝါရီလ4 ရက်နေ့ဝါရှင်တန်မှာကျင်းပတဲ့အရေးကြီးတပ်တုဝန်ကြီးအဆင့်အစည်းအဝေးအတွင်းမှာဈေးချိုချိုနဲ့အရေးကြီးတပ်တုတွေဝင်လာပြီးကိုယ်ပိုင်စက်မှုလုပ်ငန်းတွေကိုဖျက်ဆီးသွားစေတဲ့ပြဿနာကိုကျွန်တော်တို့အဆုံးသတ်ချင်တယ်လို့လည်းပြောကြားခဲ့ပါတယ်။သူကတရုတ်ကိုဓာတ်ရိုက်မဖော်ပြခဲ့ပေမဲ့လည်းအရေးကြီးတပ်တုဈေးနှုန်းအနှိမ့်ဆုံးစံသတ်မှတ်လိုက်ပြီးအဖွဲ့ဝင်နိုင်ငံတွေအတွက်အခွန်နှုန်းညှိနှိုင်းတာတွေတုံ့ပြုကဈေးနှုန်းကိုထိမ့်သိမ်းမယ်လို့လည်းဆိုလိုက်ပါတယ်။ဒီအစီအစဉ်ဟာစီမီကွန်ဒတ်တာလက်စစ်ကားအစစ်မြင့်လက်နက်စနစ်တွေမှာအသုံးပြုတဲ့လီသီယမ်နီကယ်မြေရှားသတ္တုတွေကိုတရုတ်ပေါ်မှီတည်နေရတဲ့အခြေအနေကိုရှော့ချဖို့ရွေးတာလည်းဖြစ်ပါတယ်။အမေရိကန်နိုင်ငံသားရေးဝန်ကြီးကလည်းအရေးကြီးသတ္တုတွေဟာနိုင်ငံတနိုင်ငံတည်းရဲ့လက်ထဲမှာအလွန်မင်းစုပေါင်းနေတယ်။ဒါကနိုင်ငံရေးဖိအားပေးတဲ့ကိရိယာတစ်ခုဖြစ်လာပြီလို့လည်းပြောကြားခဲ့ပါတယ်။ဒီအစည်းအဝေးကိုအိန္ဒိယဂျပန်တောင်ကိုရီးယားထိုင်းဂျာမနီဩစတြေးလျကွန်ဂိုဒီမိုကရက်တစ်နိုင်ငံစတဲ့နိုင်ငံ55နိုင်ငံကတက်ရောက်ခဲ့ကြောင်းကိုလည်းသိရပါတယ်။မကြသေးခင်ကပဲအမေရိကန်သမ္မတထရန့်ကအမေရိကန်အရေးကြီးတပ်တုမဟာဗျူဟာတိုးလောင်ရေးစီမံကိန်းကိုစတင်ခဲ့ပြီးအစိုးရဘဏ်ငွေဒေါ်လာ10ဘီလီယံနဲ့ပုဂ္ဂလိကယင်းနှိမ့်မြုပ်နှံမှုဒေါ်လာ2ဘီလီယံထည့်ဝင်ထားတာလည်းဖြစ်ပါတယ်။ဒါပေမဲ့ဒီသတင်းကြောင့်အမေရိကန်အရေးကြီးတပ်တုကုမ္ပဏီအချို့ရဲ့ရှယ်ယာဈေးတွေဟာကျဆင်းခဲ့ရပြီးဈေးကွက်အနေနဲ့အစိုးရရဲ့ဈေးနှုန်းထိန်းချုပ်မှုကိုစိုးရိမ်မှုရှိနေကြောင်းတွေ့ရပါတယ်။တရုတ်ဘက်ကတော့တရုတ်နိုင်ငံဟာအရေးကြီးတပ်တုကမ္ဘာထောက်ပံ့ရေးကွင်းဆက်ကိုတည်ငြိမ်အောင်ထိန်းသိမ်းရမှာအပြုသဘောဆောင်တဲ့အခမ်းကဏ္ဍကပါဝင်နေတယ်လို့လည်းဝါရှင်တန်တရုတ်တန်ယုံကတုံ့ပြန်ပြောကြားထားပါတယ်။လေလာသုံးသပ်သူတွေကတော့ဒီအစီအစဉ်ဟာကမ္ဘာလုံးဆိုင်ရာထောက်ပံ့ရေးကွင်းဆက်ကိုပြန်လည်ပြောင်းလဲစေနိုင်ပြီးအ ਨੇ ဆုံးကာလအတွင်းမှာထုတ်လုပ်မှုကုန်ကျစရိတ်တွေတက်လာနိုင်တယ်လို့အမေရိကန်တရုတ်ကုန်သွယ်ရေးတင်းမာမှုကိုပုံမမြင့်တင်စေနိုင်တယ်လို့လည်းခန့်မှန်းနေကြပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်ရဲ့မနက်ခေတ်သတင်းတွေကိုတင်ဆက်ပေးရပါကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်ကျွန်မများပါ။